ဆွတ်တောင်းပေးမှာဖြစ်ပါတယ်မင်္ဂလာဆောင်ပွဲကဲ့သို့ဖျားရဲ့ဘုံတော်ကိုထင်ရှားစေတော့မင်္ဂလာဆောင်ပွဲဖြစ်စေပါတို့ထင်များခြင်းနဲ့ဆိုင်တဲ့တမန်ကျမ်းစာကိုဖတ်ရှုခွင့်အားပေးမှာဖြစ်ပါတယ်တို့နှုတ်ကပတ်တော်အနေငယ်ဖတ်ရှုခွင့်အားပေးဖို့ဖြစ်ပါတယ်လို့အေဖက်ဩဝါဒစာအခန်းကြီး9အခန်းငယ်24မှ25တပိုင်းနောက်28ကနေတော့အယိုးတော်အဝင်ဖြစ်၍ကိုရောမြတ်ဤအင်္ဂါဖြစ်ကြ၏ထိုကြောင့်ကြောင့်ယောက်ျားသည်ကိုမိဘကိုဆွ၍ကိုခင်မိုး၌မှီဝဲသည်ဖြင့်ထိုသူနှစ်ယောက်တို့သည်တသားတကိုယ်သည်ဖြစ်ရကြမည်ကျွန်တော်မအောင်သည်မတ်တော်ဧတနာဝင်းကိုကျွန်တော်ဤဇနီးအဖြစ်သိမ့်ပိုက်ပြီးလင်ယနေ့ကစ၍အသက်ကုန်ဆုံးသည့်တိုင်အောင်ဝါခီလန်တရှောင်းတာယာသည်ဖြစ်စေကျမ်းမ်းသည်ဖြစ်စေဆင်းရဲသည်ဖြစ်စေချမ်းကျေးဇူးတင်ပါတယ်တယောက်နဲ့တယောက်အပြန်အလှန်ဂတိသစ္စာလက်ထပ်ခြင်းအတွက်ရွှေဆိုတဲ့အရာကိုအသုံးပြုထားပါတယ်တော်တော်များများမေးကြတဲ့တစ်ခုရှိတယ်ဆရာမတတ်နိုင်တဲ့သူကတော့ရွှေနဲ့မလုပ်ရင်ဘာနဲ့လုပ်လို့ရသေးလဲသဘောတရားကဟိုခေတ်ကဆိုစီမီနဲ့ပြန်လာဂရိတ္တစာတွေနဲ့မြုပ်နှံထားတဲ့လက်စွပ်ဖြစ်တဲ့အတွက်ဝတ်ဆင်ကြတဲ့တားတဲ့တမီတို့ဒီလည်းပဲအသက်ကဆုံးသည့်တိုင်အောင်သစ္စာတရားမဖြစ်ချစ်ချင်းမြတ်တာနဲ့တည်ကြည်လက်ညနိုးစာဤလက်စွပ်တို့နဲ့ကွာဝတ်ဆင်ကြတဲ့တားတဲ့တမီတို့အသက်တာအတွက်စက်ကဆူတောင်းအပ်နေလက်ကောင်းချီးပေးကြပါသည်သာရောမြတ်စွာဘုရားအာမင်ဆင်မြတ်လက်စွပ်ကိုဥစွာယူပေးပါ
တို့သမီးကလည်းတို့သားဖို့ဆင်ပြီးမှလက်စွပ်လေးကိုယူပေးပါလို့ဦးစွာတို့သားကနေလိုက်ဆိုဖို့ဖြစ်ပါတယ်ကျွန်ုပ်ဒီသင်အားပြုခဲ့သောဂတိတစ္ဆာများဤတတ်တေဖြစ်စေခြင်းက၎င်းကျွန်ုပ်ဤချစ်ချင်းမြတ်တာနှင့်ဥစ္စာစည်းစိမ်ရှိသမျှကိုသင်၌သာအနှင်းခြင်းက၎င်းဤလက်စွပ်ကိုတတ်တေပြု၍ပေးပါ၏တတ်တေအဖြစ်လက်ခံပါသင်ပေးသောလက်စွပ်ကိုလည်းတတ်တေဖြစ်လက်ခံပါ၏ဆက်လိုက်တော့မှတို့သမီးကနေလိုက်ဆောင်မှာဖြစ်ပါတယ်ကျွန်ုပ်သည်သင်အားပြုခဲ့သောဂတိတစ္ဆာများဤတတ်တေဖြစ်စေခြင်းက၎င်းကျွန်ုပ်ဤချစ်ချင်းမြတ်တာနှင့်ဥစ္စာစည်းစိမ်ရှိသမျှကိုသင်၌သာအနှင်းခြင်းက၎င်းဤလက်စွပ်ကိုတတ်တေပြု၍ပေးပါ၏ထိုနည်းတူသင်ပေးသောလက်စွပ်ကိုတတ်တေဖြင့်လက်ခံပါ၏ခုချိန်မှာသူတို့တို့ဘယ်ဖက်လက်တကျွဲမှာသူကဝတ်ဆင်ပေးမှာဖြစ်ပါတယ်အဲ့ဒီချိန်မှာသမီးဘယ်ဖက်လက်တကျွဲနော်ဘယ်ဖက်လက်တကျွဲကိုဝတ်ဆင်ပေးမှာဖြစ်ပါတယ်ဘုရားသခင်ဤရှေ့တွင်၎င်းဤပရိသတ်ဤရှေ့မောက်တွင်၎င်းမောင်အောင်နှင့်နော်ဧတနာဝင်းတို့သည်ဂတိသစ္စာပြုခဲ့ကြပြီးပြီဖြစ်သည့်တိုင်ယခုအချိန်မှစ၍တရားဝင်ဇနီးခင်မွန်ဖြစ်သောမြောက်စေခြင်းကကျွန်ုပ်သည်လက်ထပ်မင်္ဂလာပြုတဲ့သားသမီးတူနှစ်ဦးရဲ့လက်ထပ်စာချုပ်ဖြစ်ပါတယ်ဒီတင်ပါတယ်ကျွန်တော်လက်ကြလေးကင်တာဘယ်သူမှမပေးနဲ့နော်စားတာဖြစ်နောက်တာဖြစ်လာတောင်းတာဖြစ်မပေးရအောင်နော်ကျွန်တော်လက်ထပ်မင်္ဂလာ
ကျင်ပပေးရပေါ့နော်ဒီဆရာတွေကိုလည်းကျေးဇူးတင်တယ်ပြီးတော့ဒီမှာလက်ဖက်တော့မိဘများပေါ့နော်လူကြီးများကိုလည်းဒီမှာရောက်ရှိပြီးမှပြန်လဲလာအားပေးတဲ့အတွက်လည်းကျေးဇူးတင်တယ်ပြီးတော့ဒီမှာငါခမထဲပေါ့နော်ဝင်ရောက်ပြီးတော့ငါပွဲကိုဒါပဲချင်းမြပေးတဲ့အတွက်ကြောင့်လည်းအရင်ကျေးဇူးတင်တယ်လို့ ကဲလာအောင်ရိုက်ပြနော်မလာဓာတ်ပုံဆရာပြန်ရိုက်ဆရာမရ စက်ပြစ်ပြီ 야 살이 많이 빠졌네. Hello ကျေးဇူးပြုနားဆင်ပေးပါကားနံပါတ် 3L 8513အဲ့ဒါကိုတစ်ချက်လောက်ရွှေ့ပေးပါခင်ဗျာကျွန်တော်တို့ကားအထွက်ရှိပါတယ် ဒီရှိတဲ့တော်ရဲ့ဒီကလာဆောင်ပွဲကိုတဲ့ရောက်ကြဖို့ရအတွက်အားလုံးကိုဖိတ်ကြားအပ်ပါတယ်။ဒီရှိတဲ့တော်ကသရိုးသားဖြစ်ပါတယ်။သူ့ကိုယူနေတဲ့သူကသရိုးသမီးများဖြစ်ပါတယ်။အဲဒါမင်္ဂလာဆောင်နှစ်ဆိုင်ရှိတယ်နော်။အောက်ဆိုင်ရှိတယ်ပေါ်ဆိုင်ရှိတယ်
နာသဘောရှိတယ်ဝိညာဉ်သဘောရှိတယ်အဲ့ဒါကြောင့်ကျွန်တော်တို့တွေသဘောပေါက်ပြီးတော့သခင်ယေရှုခရစ်တော်ကိုလုံခြုံကိုယ်ွယ်မိဆန်းလို့ရပါတယ်ကြောညာအပ်ပါတယ်အားလုံးကိုဘုရားကအနိုင်မဲ့တောင်းချီပေးပါစေအားလုံးကိုလာဖို့ခုနကတော့တချင်းလေးနဲ့ပြန်လာဖို့မတ်စိတ်ပေးချင်ပါ그래도 전화 한 번만 해줘 지금. 여기서 12시에 갈 거야. 응? 여기서 12시에 갈 거야. 아니 지금 가야지. 여기 좀 12시에 만나기로 했다며. 물론 전화기를 찾아야 되니 전화기 어디 됐어. 아까 지금 몇 시야? 11시. 반은 나가야 돼.